အားလုံးပဲမင်္ဂလာပါဗျဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့တခွာတိစာမီလို့ဒုက္ခရောက်ခဲ့ရတဲ့မြတ်မသမိုင်းတွေကဘယင်းနှပါရဲ့အကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့မြတ်မသမိုင်းရဆိုရင်ဒီမှာတူတူခြားခြားရှင်ပြင်းဖြစ်လာခဲ့တဲ့သူတွေရှိခဲ့သလိုမထင်မှတ်ထားတဲ့ရေရခက်ငွေရခက်အဖြစ်ပြက်တွေနဲ့နေရာဆန်သွားခဲ့ရတဲ့ဘယင်းကြီးတွေလည်းရှိခဲ့ပါတယ်ပကံခက်ကနေကောပေါ့မင်းဆက်နောက်ဆုံးအထိခက်အဆက်ဆက်အုတ်ထုတ်ဆိုးဆန်ခဲ့ကြတဲ့မြတ်မဘယင်းကြီးရဲ့နောက်ခံသမိုင်းရဆိုရင်ဒီဟာအင်မတန်မှစိတ်ဝင်စားဖို့ကောင်းတာကြောင့်ဒီနေ့လူငယ်တွေအနေနဲ့လေးလာလိုက်စားသင့်ပါတယ်ဒီနေ့မှာတော့မြန်မာပြည်နေတဲ့ကတခွာကြီးကြောင့်ဒုက္ခရောက်သွားခဲ့တဲ့ရှင်မင်းနှစ်ပါးရဲ့အကြောင်းကိုပြည့်ပြည့်စုံစုံတင်ဆက်ပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့မေတ္တာရက်ခံချင်ပါသေးတယ်ဗီဒီယိုလေးထဲမှာပါရှိတဲ့အကြောင်းအရာတွေဟာဥက္ကလာရေးသားထားတဲ့မဟာရာဇဝင်ကြီးပထမအတွဲကုန်းမောင်မင်းဆက်မဟာရာဇဝင်ပထမအတွဲညွန်မြကုန်းမောင်ရှာပုံတော်အစရှိတဲ့သမိုင်းမှတ်တမ်းအကူအကားတွေကိုမိញမ်းပြီးတင်ဆက်ပေးထားတာဖြစ်ပါတယ်မြမရာဇဝင်သမိုင်းနေထဲမှာသူများရခင်တဲ့တခွာသေးခူးယူစားခဲ့မိလို့ပြဿနာအကြီးအကျယ်တက်ခဲ့ရတဲ့အရှင်ပြည်နှစ်ပါးရှိခဲ့ပူပါတယ်သူတို့ကတော့ပကံခေဦးတိန်ကုန်းမင်းခရစ်နှစ်924နဲ့946နဲ့ကုန်းမောင်ခေဦးနောင်တော်ကြီးမင်းခရစ်နှစ်1960နဲ့1963တို့ဖြစ်ပါတယ်နံပါတ်1တင်ခိုးမင်းခရစ်နှစ်924 946ပကံခေပကံခေဦးခရစ်နှစ်924မှာဆလင်ငခွေးမင်းကြီးရဲ့အရိုက်အရာကိုတင်ခိုးမင်းကဆက်ခံခဲ့ပြီးပကံပြည်ကိုဆက်လက်အုပ်ချုပ်ခဲ့ပါတယ်တင်ခိုးမင်းဟာမြင်းသစည်းနဲ့တောတွေတောင်တွေထဲမှာလက်လဲပြီးတောကစားထွက်ရတာကိုဝါသနာပါတဲ့သူဖြစ်တာကြောင့်မကြာခဏသူတို့လူသားကောင်ပေါ်များတဲ့တောထဲမှာအမဲပြစ်ထွက်လေရှိပါတယ်ဒီလိုနဲ့တနေ့မှာတော့တင်ခိုးမင်းဟာနောက်လိုက်ဘူပါရီနဲ့တောထဲမှာအမဲလိုက်ရင်လူစုကွဲခဲ့ရပါတော့တယ်တနေ့ကုန်တဲ့ဒီရဲမက်တွေနဲ့ပြန်မတွေ့ရတာကြောင့်တင်ခုမင်းကြီးလည်းအချင်းချလာတဲ့နဲ့အမြဘိုက်ကလည်းစားရေကလည်းအင်မတန်မှငက်လွန်းတာကြောင့်စားစရာရရှိဖို့အတွက်ဟိုးဟိုးတီတီလိုက်လံရှာဖွေနေခဲ့ပါတယ်ဒီလိုနဲ့တဏှာရောက်မှာတော့တခွားသီးတွေအများကြီးစိုက်ပျိုးထားတဲ့ယာကင်းတစ်ခုကိုတွေ့လိုက်တာကြောင့်ဝန်သာအာရနဲ့အိန္ဒြေတော်မစင်နိုင်တော့ပဲယာကင်းကြီးတဲ့အမြန်ပြေးဝင်လာခဲ့ပါပြီဗျအဲ့ဒီနောက်မှာတော့ဝါဖြိုးပြီးအေးရွှဲနဲ့တခွားသီးတွေကိုတလုံးပြီးတလုံးခွယူစားတောင်းနေခဲ့ပါတယ်အဲ့ဒီအချိန်မှာပဲယာကင်းပိုင်ရှင်ပြန်လည်ရောက်ရှိလာခဲ့ပြီးသူ့ရဲ့တခွားသီးခင်းထဲမှာတခွားသီးတွေကိုခိုးယူစားတောင့်နေတဲ့တိန်ကုန်းမင်းကိုဘယင်မမ်းမသိပဲသခိုးမှတ်ပြီးအနောက်ကနေပေါက်တူးယွန်းနဲ့ရိုက်တက်လိုက်တာကြောင့်တိန်ကုန်းမင်းလည်းနေရာမှာတင်နေရဆန်သွားခဲ့ပါတယ်တိန်ကုန်းမင်းကြီးနေရဆန်တဲ့အချိန်မှာအိနှိဇံဘွား22နှစ်စီးစိန်16နှစ်တက်တော်38လောက်သာရှိပါသေးတယ်တိတ်မကြခင်မှာပဲတိန်ကုန်းမင်းရဲ့နောက်လိုက်ဘူပါရီရောက်ရှိလာခဲ့ပြီးသေးတဲ့တရေရင်နဲ့တည်ဆုံးနေတဲ့ဘယင်ကြီးကိုသိလိုက်တာကြောင့်ဟဲတောင်တူကြီးငါတို့ရှင်ဘယင်ကိုဘာကြောင့်တက်သနီးလို့မေးပြန်ခဲ့ပါတယ်အဲ့ဒီအခါမှာရာခင်းပိုင်ရှင်ကမင်းတို့ဘယင်ကငါတခွားသီးကိုမပန်းချပဲခိုးယူစားတောက်ခဲ့တာကြောင့်ရိုက်ပုတ်လိုက်တာပါလို့ပြောခဲ့ပါတယ်သူရဲ့စကားကိုကြားရတဲ့အခါတေကုံမင်းရဲ့နောက်လိုက်ရင်မက်တွေကတောင်သူကြီးကိုရှင်ဘယင်ကိုတက်တဲ့လူဟာအဲ့ဒီရှင်ဘယင်ရဲ့အရိုက်အရာကိုဆက်ခံရလိမ့်ရှိတယ်လို့ပြောခဲ့ပါတယ်အဲ့ဒီအခါမှာတောင်သူကြီးကဒီနေ့တခွားသီးရဲ့အထွက်ကောင်းတာကြောင့်ရှင်ဘယင်မလုံးနိုင်ဘူးလို့ပြန်ပြောခဲ့ပါတယ်နောက်လိုက်ရင်မက်ဘူပါရီကတခွားခင်းအပြင်မင်းစည်းစိမ်ချမ်းသာတွေကိုလည်းပိုင်ဆိုင်ရမယ်လို့ပြောခဲ့တာကြောင့်တောင်တော်ကြီးလည်းနန်းတော်ကိုလိုက်ပြီးဘယင်အဖြစ်ဆက်ခံခဲ့ပါတယ်အဲ့ဒီမင်းဟာပကံခင်းမှာတောင်သူကြီးမင်းလို့ခေါ်ကြတဲ့ညောင်စောရရမ်းမင်းခရစ်နှစ်946 997ဖြစ်ပြီးသူ့ရဲ့တခွားခင်းထဲမှာတာယာတဲ့ပန်ဦးရင်ကြီးတစ်ခုနဲ့ဒကာရုပ်ထုတွေအပြင်အခြားဇေဒီပထိုးငယ်တွေကိုလည်းတီးထားကိုးကွယ်ခဲ့ပါတယ်နံပါတ်1နောင်တော်ကြီးမင်း1960-1963ကုန်းပေါင်ခေကုန်းပေါင်ခေမင်းဆက်ကိုတီထောင်ခဲ့တဲ့အလောင်းမင်းတရားကြီးဦးအောင်ဇေယျရဲ့သားတော်ကြီးမောင်လောက်ခေါ်နောင်တော်ကြီးမင်းဟာခရစ်နှစ်1960မှာထီးနန်းစိုးစံခဲ့ပါတယ်ရိုသာပြည်နှိမ့်ချတတ်တဲ့စိတ်နေစိတ်ဓာတ်ရှိတာကြောင့်လက်ဟောင်ငယ်သားတွေရင်းမက်ဘူပါရီနဲ့အင်မတန်မှတင့်မြတ်တဲ့ဘရင်တစ်ပါးဖြစ်ပါတယ်တခါတလေဆိုရင်မကြီးပင်အောင်မှာသူ့ရဲ့လူပြုံငယ်သားတွေနဲ့အတူမကြီးသီးထုစားနေလေးရှိပါတယ်ဒါကြောင့်မလို့လဲနန်းတင်မူးမက်တွေကနောင်တော်ကြီးကိုအရှင်းသာဤသို့တင်ပြသောအစာအတော့အလေးကိုရှောင်ကျင်တော်မူပါဂုံနဲ့မတန်ပါဗျာလို့ရမန်ရကာလျှောက်တင်တတိပေးရလိမ့်ရှိပါတယ်မူမတ်တွေကအဲ့ဒါလို့ပြောတဲ့အခါကျရင်နောင်တော်ကြီးကဤသို့မကြီးပင်အောက်ကမကြီးသည်သူစားသဖြင့်ငါတိုင်းပြည်၌သုံးတရားဝင်လေးပါသလားတိုင်းပြည်ဝင်လေးမဲ့အမှုဆိုလေးငါရှောင်မည်ဝင်မလေးသည့်ကိစ္စကိုတော့မတားနှင့်ငါကြိုက်တဲ့ရာစားပြစီလို့ပြန်ပြောတတ်ပါတယ်နောင်တော်ကြီးမင်းဟာခမဲတော်ဖြစ်သူအလောင်းစီသူမင်းကြီးနေရာဆံပြီးတဲ့နောက်မှာရှစ်ပိုးနဲ့သခိုင်းမျိုးနှမျိုးလုံးမှတလဲစီချင်းနှဲဆုံးဆံခဲ့ပါတယ်ညစီကျွမ်းကျင်သူဖြစ်ပြီးနန်းတွင်းထဲမှာနောင်တော်ကြီးကိုမိအောင်သီးနိုင်တဲ့သူဟာအင်မတန်ရှားပါးလွန်းပါတယ်ဒီလိုနဲ့တနေ့မှာတော့နောင်တော်ကြီးဟာ
စကိုင်းကနေရှေဘုံမြို့ကိုမြင်းနဲ့ပြန်လာခဲ့တာအလွန်လင်းမြန်တာကြောင့်နောက်မှာပါလာတဲ့ရဲမတ်တွေဟာသူနဲ့ခက်ခေါက်ခါမှကြံခဲ့ပါတယ်ရှေဘုံမြို့14မိုင်အကွာကိုရောက်ရှိလာတဲ့အခါမှာတော့တကွာခင်းတခင်းကိုသိပြီးဘိုက်ကလည်းတော်တော်စားနေတာကြောင့်မြင်းကိုတစ်ပင်တစ်ပင်မှကြိုးချီပြီးယာခင်းနဲ့ဝင်လာခဲ့ပါတယ်ယာခင်းနဲ့ရောက်တော့ယာခင်းပိုင်ရှင်ယောက်ျားကိုဘိုက်စာလို့တကွာတီတစ်လုံးနှလုံးလောက်စားပြစေလို့ခွင့်တောင်းခဲ့ပါတယ်ယာခင်းပိုင်ရှင်ကလည်းနောင်တော်ကြီးကိုဘယင်မှန်းမသိတာကြောင့်အလုံးရှိသလောက်စားပါဒါပေမဲ့အနှဲ့အကင်းလေးတွေတော့မပြတ်စေပါနဲ့လို့ပြောခဲ့ပါတယ်ဒီလိုနဲ့နောင်တော်ကြီးကလည်းတခွားကြီးတွေကိုဝမ်းသာအားရနဲ့ဆဲခူးတာကြောင့်ထွက်ခါစတီးကင်းလေးတွေနဲ့အနယ်တွေပျက်စီးကုန်ပြီးရပိုင်းရှင်လည်းအတော်လေးကိုဒေါသထွက်ရပါတော့တယ်မင်းကငါတခွားကြီးကိုစားယုံနေမကဘူးတခွားခင်းကိုပါဖြက်စီးပြရသလားဆိုပြီးနောင်တော်ကြီးကိုတိုက်ခိုက်ဖို့ပြင်တဲ့အခါမှာနောင်တော်ကြီးကလည်းမင်းယောက်ျားကောင်းဆိုတက်ကြအမ်းပြောပြီးတိုက်ခိုက်ရဲပုတ်ပါတော့တယ်တိတ်မကြခင်မှာရပိုင်းရှင်လည်းမောပြီးခြေပြစ်လက်ပြစ်နာနေတော့နောင်တော်ကြီးကသူ့ကိုပြုံးပြုံးကြီးနဲ့ကြည့်ပြီးတခွားကြီးတွေသလုံးပြီးသလုံးကူးစားနေခဲ့ပါတယ်အဲ့ဒီအချိန်မှာရပိုင်းရှင်ရဲ့မိမကသဖင်းလာပို့တာကြောင့်နောင်တော်ကြီးကကျပငါလည်းထမင်းစားပြစေလို့ပြောခဲ့ပါတယ်။ရပိုင်းရှင်ကနောင်တော်ကြီးကိုမကြွေးဘူးလို့ပြောတဲ့အခါမှာသူ့ရဲ့မိမဖြစ်သူကလက်တို့ပြီးအခင်းရဲ့အပြင်မှာချီထားတဲ့မြင်းနဲ့အစင်းတစားတွေကိုပြပြီးအဲ့ဒီလူဟာတာမန်လူတော့မဖြစ်နိုင်ဘူးလို့ပြောခဲ့ပါတယ်။ဒီအချိန်မှာပဲနောက်ကလိုက်လာတဲ့ရဲမတ်ဘိုးဘွားတွေကနောင်တော်ကြီးကိုတွေ့ပြီးအခစားဝင်တာကြောင့်ရပိုင်းရှင်လင်မယားလည်းအဲ့ဒီအချိန်ကျမှဘီရင်မန်းသိပြီးအမြန်တူးတောက်ကြပါတော့တယ်။နောင်တော်ကြီးမင်းကသဘောကျစွာပြုံးကြည့်ပြီးရပိုင်းရှင်လင်မယားကိုသူ့တော်လက်တော်တွေကိုအလိုရှိတမျှတောင်းဖို့ပြောတဲ့အခါမှာသူ့တို့လင်မယားလည်းတကြီးအာနာနဲ့တိုင်းပြည်အခွင့်မှကင်းလွတ်ခွင့်အာနာတို့ကိုတောင်းခဲ့ပါတယ်။နောင်တော်ကြီးလည်းစာချုပ်ပေါ်မှာသူကိုယ်တိုင်လက်ရင်းမူနဲ့ရေးသားလက်မှတ်ထိုးပြီးရပိုင်းရှင်လင်မယားရဲ့တောင်းဆိုမှုကိုဖြစ်စည်းခဲ့ရပါတော့တယ်။ဒါကတော့မြန်မာရာဇဝင်တက်ကတခွားသီးကြောင့်ဒုက္ခရောက်ခဲ့ရတဲ့ဘီရင်နဖားရဲ့အကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ထပ်လာမယ့်ဗီဒီယိုဒီမှာတိတက်ပူပြီးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့ကဘာတလကထူးခြားစမ်းပြအပြစ်ပြက်တွေကိုကျွန်တော်တို့ channel လေးကအမြဲတမ်းတင်ဆက်ပေးနေအောင်မှာဖြစ်ပါတယ်။သဘောကျနှစ်သက်တယ်ဆိုရင်တော့ like နဲ့ subscribe လေးလုပ်ပေးသွားကြပါအောင်နော်။အဆုံးထိကြည့်ရှုပေးတဲ့တယောက်ချင်းစီကိုလည်းအထူးကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြတော့ပေါ့။